အဲ့နေရာမှာသတိထားပြီနော်ကောင်မလေးအတန်ဘယ် download ပဲဆိုတေချာလေးအစုံနေဆွဲလိုက်ပါနော်ကျွန်တော်အစုံနေမဆွဲလိုက်ဘူးဆိုတော့မရတာဘူးဆိုတော့ကျွန်တော်ရတယ်4 view နဲ့ပဲပြန်ပြပေးလိုက်မယ်နော်သိခံပေးကြပါနော် Travis Scott နဲ့4 view instrumental နဲ့ပေါင်းမယ် okay အဲ့တော့ကျွန်တော်4 view ရဲ့ filter instrumental ဆိုတော့ကျွန်တော်ဒါလေးစမ်းကြည့်မယ် okay ဖွင့်ကြည့်လိုက်ပါနော် okay တီးလုံးတက်ပဲအဲ့တော့ကျွန်တော် use နေမယ်နော်use နေပြီဆိုရင်ဒီမှာတီးလုံးရပြီဆိုကျွန်တော်တို့ကဘာဆက်နေပေးရမလဲဆိုတော့ plus လေးပဲထပ်နေပြီမယ်နော်အဲ့ဒီမှာဒီ plus လေးနေပြီမယ်နော်โอเคရသေးတယ်ဒီဘက်ကနေမြားလေးနဲ့တစ်ချက်ထွက်ပြီးဒီမှာ music လေးကျွန်တော်တစ်ချက်ထပ်နေမယ်local music ပြန်နေမယ်ပြန်ရွေးမယ်နော်ပြီးဆိုရင်ကျွန်တော်တို့ဒီဟာလေးကိုလက်နဲ့တစ်ချက်နှိပ်လိုက်ဒီ music ကလေးကိုလေလက်နဲ့တစ်ချက်နှိပ်လိုက်ဒီမှာ music သူကထပ်ပေါင်းခိုင်းတယ်အဲ့မှာကျွန်တော် music ထပ်ပေါင်းမယ်နော်ဒီခါကျရင်ကျွန်တော် local တစ်ချက်ပြန်သွားမယ်အဲ့မှာကျွန်တော်ခုနက voice တီးတက်ကျွန်တော်တို့အသေးချာနှုတ်မှတ်ထားတယ်ကိုယ့်ကိုမှတ်မိလွယ်အောင်လို့အဲ့တော့ use နှိပ်လိုက်မယ်နားထောင်ကြည့်မယ်နော်နည်းနည်းဖွင့်ကြည့်လိုက်အောင်နှစ်ခုတော့ပေါင်းလိုက်ပြီနော်instrumental ရေဟိုနေပေါင်းလိုက်ပြီးဆိုတော့နော်ဒီမှာနော်တခုပုံလို့ကြော်ပြန်ဖြတ်လိုက်တယ် delete နေပြီးတော့ okay instrumental ရဲ့သူ့ရဲ့ဒီမှာ Travis Scott ရဲ့ voice ရေပေါင်းလိုက်ပြီးကြည့်အောင်ဟာဘယ်လိုဖြစ်တာintro ဝင်နေပြီဗျဗီဒီယိုကအဲ့တော့ကျွန်တော်တို့ကျွန်တော် face ပြအောင်လုပ်လိုက်နော် face ပြအောင်နည်းနည်းညှိကြည့်လိုက်ပါနော်နော် okay အတော်ပါပဲနော်သူကချက်ချင်းဒီမှာကျွန်တော်ထည့်တာအရှိနောက်နည်းနည်းလွဲသွားတယ်နော်တေချာလေး vocal နဲ့ instrumental တခါလေးတန်းထည့်လိုက်ဘာမှတေချာညှိကြမလို့ဗျာဒီမှာဒီထိတ်ဆုံးလေးဒီအနားဆုံးလေးပုတ်လိုက်ဒီအနားဆုံးလေးပုတ်လိုက်အဲ့ဒါရောက်ပြီဆိုရင်ကျွန်တော်တို့တခါတည်း plus နှိပ်ပြီးတော့နှစ်ခုလုံးကျွန်တော်တို့တခုချင်းစီ paste ချရုံပဲပေါ့နော် paste ချတဲ့သဘောပါပဲ okay အဲ့ဆိုအတန်းရပြီနည်းနည်းနားဆင်ကြအောင်နော်အဲ့မှာတခုရှိတာကကျွန်တော် video file အစမှာပြောသလို YouTube မှာက Facebook မှာ32စက္ကန့် YouTube မှာ15စက္ကန့်ကျော်သွားတော့ YouTube ကကျွန်တော်ဖြုတ်လိုက်တာပါအဲ့လိုပုံစံမျိုးနော်ရှုံးနေမှုတွေများစွာနေဆက်နေဖောက်ကမီတော့ကြာမလို့ပေးလို့အဲ့မှာတခုရှိတာကကျွန်တော်တို့လူတန်းနည်းနည်းကျဲနေဆိုရင် volume လေးနည်းနည်းချပေးပါနော်အဲ့လိုမျိုးလေးလုပ်လိုက်အဲ့ဆို fix ဖြစ်သွားမှာဖြစ်ပါတယ် okay video file အစမှာပြောခဲ့သလို YouTube ကနေကျွန်တော်ဘာလို့ဖြုတ်လိုက်တာလဲဆိုတော့ YouTube မှာကနည်းနည်းသတိထားနော် video တင်မယ်ဆိုလို့ရှိရင် copyright မိသွားမယ်နော်အဲ့တော့ YouTube မှာတော့သွားမတင်နဲ့ YouTube မှာတင်ချင်တယ်ဆိုရင်တခြားအဲ့ဒီ AI cover sound တွေလောက်ထားဆိုအတန်2တန်3တန်4တန်လောက်ကို15စက္ကန့်ဆက်လိုက်အဲ့သိရမလားဟိုအတန်နည်းနည်းနော် Ariana Grande အတန်နည်းနည်းနော် The Weeknd အတန်နည်းနည်း Travis Scott အတန်နည်းနည်း Drake အတန်နည်းနည်းအဲ့လိုမျိုးရောလိုက်တဘောလေနော်အဲ့လိုမျိုး3-4ခုရောလိုက်ပြီး15စက္ကန့်လောက်ဆိုကိစ္စမရှိဘူး recut တွေလည်းအဲ့လိုပဲလုပ်တာလေနော်Facebook ကကြတော့အယူခံဝင်လိုက်ရင်ပြန်ရတယ် YouTube ကတော့3ချိန် strike ဖြစ်သွားရင်သူ channel ပြတ်တယ် Facebook ကျတော့ music copyright ကအဲ့လောက်အရေးမကြီးဘူးသူက32စက္ကန့်လည်းဖြစ်တယ်နည်းနည်းအဆင်ပြေတယ်ပေါ့နော်Facebook copyright ညှိထားသွားတဲ့တခြင်းတွေအတွက်အယူခံဝင်တဲ့ဟာလေးလည်းကျွန်တော် video file လေးရှိတယ်လွန်ခဲ့တဲ့တစ်လတင်ထားတယ်အဲ့ဒါလေးသွားကြည့်အားပေးလေးလည်းရပါတယ်ပေါ့နော်အဲ့ဒါလေးလည်း YouTube မှာ copyright တခြင်းတန်တွေပိတ်ခံထိရင်ဘယ်လိုတင်မလဲဘယ်လိုအယူခံဝင်ပြီးပြန်ရအောင်လုပ်မလဲအဲ့ဒါလေးတင်ထားပေးရလीနော် okay Facebook မှာတော့ကျွန်တော်တင်ထားစေအခုဒီနော်အယူခံဝင်မှုဘာညာ Facebook ကမပြောသေးဘူးနော်ဖြတ်လဲမဖြတ်သေးဘူးသူတို့ Facebook ရဲ့ artificial intelligence AI ကမတွေ့သေးရထင်ပါတယ်နော်ထပ်နေတည်တယ်လည်းမလို့တော့ဘူးပေါ့နော်ထပ်နေတည်တယ်လည်းမလို့တော့ဘူးကျွန်တော်အဲ့လိုမျိုးဟိုခုန video edit မှာတခါတည်းလှလာလေးထည့်တာပေါ့နော်ကဲအဲ့တော့ video file ရဲ့အစမှာကျွန်တော်ပြောခဲ့သလိုနော်ဟိုဟာ Travis Scott က4 view ရဲ့ key ကိုမမီဘဲနဲ့ဘာလို့အတန်အလယ်နာ chorus byte နာမှာဘလို့ဖင်ပြဲသလိုမျိုးအတန်ပျောက်သွားလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးမယ်နော် video file အစမှာပြောသလိုအဲ့ဒါလေးနှစ်ခုကတော့အပေါ်ပြောပြတာပါနော် YouTube မှာတင်ရင်ဘာညာတွေတည်ထားတင်လဲနော်တင်တဲ့အခါလဲနော်ခူးတဲ့ခတ်တဲ့နေပြီးတယ်တခါတည်းဟ
ဟိုဗဇာနာကြီးခွန်ပေးတဲ့သဘောပေါ့နော်တော့တင်ပြီးတော့ YouTube channel တွေပြဿနာတက်ကြမှာဆိုလို့ Facebook သဘောတရားနဲ့ YouTube သဘောတရားမှာပြောပြပေးလိုက်တာသူကဒီတိုင်းတိတ်လာမဟုတ်လေဒီ video file ကြည့်မိတဲ့သူတွေပြန်တင်ကြည့်ခြင်းကြမှာပဲအဲ့ဒါလေးသတိထားပါပေါ့နော်အဲ့တော့အဲ့ဒါလေးပေါ့ကဲအဲ့တော့နောက်တစ်ခုကလူရှင်းပြောရင်ဟိုပါပေါ့ဒီ Travis Scott ကဘာလို့လေးပြည့် key ကိုမနိုင်တာလဲဆိုတာနဲ့ပတ်သက်ပြီးနည်းနည်းပြောပြပေးမယ်နော်ခုနကကျွန်တော်တို့နော် Music FY မှာကျွန်တော်တို့ဒုတိယအဆင့်မှာလုပ်ခဲ့တဲ့အတိုင်းအတန်သုံးလုံးကဒီမှာကျွန်တော် artist တွေရေးခိုင်းတယ်လေအဲ့မှာသူတို့မှတ်ထားတဲ့ artist တွေကသူတို့သချင်းမှာဆိုခဲ့တဲ့ artist တွေရဲ့ key အတိုင်းပဲသူတို့ကတင်ထားပြီးတယ်အဲ့တော့လေးပြည့် key ကတော်တော်မြင့်တယ်လေ chorus of 5ပိုင်းမှာအဲ့တော့ Travis Scott ကသူ rap သချင်းတွေမှာအမှားထားပြီးတော့နည်းနည်းခေါ်တာမှားသွားရင်ခွင့်လုပ်ပေးကြပါနော် drill လာနော်ပြီး trap စသဖြင့် rap ကမျိုးစုံရှိတယ်နော်သူချက်အဲ့လိုပုံစံလေးနဲ့trap beat လေးလေနော် trap beat ကအခုနောက်ပိုင်းတော်တော်များများဆိုကြရတယ်ပေါ့နော်အဲ့ထားပါတော့အဲ့ trap beat ဘာဖြစ် rap က rock cloud key မမြင်ဘူးပေါ့နော်သူက trap beat ကအတန်ကြလေပိုကောင်းလေနော်လေးတော့အမျိုးငါမြေကောင်းတယ်အဲ့ဒါ key ကပိုကြလေနော်စောက်ချင်းများတင်အဲ့တချင်းနော်ကျွန်တော်အဲ့ဒီလူကြီးမင်းဆိုတာတဲ့တချင်းဆိုရင်ကီးကိုချားနိုင်တယ်များချပြီးဆိုတာအဲ့တော့ Travis Scott တို့ဘာလို့ဆိုတာလဲကီးတွေတော်တော်ကြားတယ်အထဲမှာပါတယ်ကြားအောင်ဆိုနိုင်လေသူကနားထောင်ကောင်းလေအဲ့ B ပုံစံနော်အဲ့လိုပုံစံမျိုးအတန်းယူချက်အဲ့လိုမျိုးဆိုရတယ်နော်အတန်းချက်ကြိုက်ဘဲတန်းပေါ့နော်အောက်ကိုထိုးကြပြီဆိုတာလေးပြကကျတော့အလဲနားမှာကျတော့ညာတန်းလို့အလွယ်မှတ်ရမှာပေါ့နော်ဟိုboy ကွေးမမေလူဆိုတာမြေကျွန်တော်ဆိုရှင်မှာခိုးစံဖြစ်သွားအတန်းပျောက်သွားတယ်နော် chorus ဆိုရင်ယုံကြည်ရတခုအရန်မြင့်တဲ့ key တခုအဲ့အရန်မြင့်တဲ့လေးပြူရဲ့အတန်ကိုဒီမှာကျွန်တော်တို့upload လုပ်ပြီးတော့ Travis Scott ရဲ့အတန် version ပြန်ပြောင်းတဲ့အခါမှာ Travis Scott က key ကနေနေတော့အဲ့ဒီခုက match fix မဖြစ်ဘူးပေါ့နော်အဲ့တော့ Travis Scott က key တချင်းထွက်လာတဲ့အခါသူကအတန်ပြောက်သွားတယ်ဖင်ပြဲဆိုလိုဖြစ်သွားအဲ့ဒါလေးပါပေါ့နော်နည်းနည်းနားလည်မယ်ထင်ပါတယ်နော်ကျွန်တော်လည်းပြီးတဲ့အပိုင်းကနေတီးတလောက်ရှင်းပြပေးတာပါပေါ့နော်ဒါပေမဲ့ main ကလေးနော် Ariana Grande ကိုထည့်ကြည့်ပြီးတော့တစ်ချက်ဒါကျွန်တော် download မလုပ်ခဲ့ဘူးဒါတော့ဒီ Ariana Grande က main ကလေးကြီးတော့ညာ main ကလေးကြီးကယောက်ျားအတန်နဲ့ပို့ပြီးမြင်တယ်ဗျအတန်တော့ပါလေအဲ့တော့မှဇော်ဝင်းထွန်းနဲ့စုံသင်းဇော်ဝင်းထွန်းနဲ့ထွင်းတာပို့သချင်းဆိုတော့ကဘာသချင်းနာမည်မေ့ကောင်းတယ်ဇော်ဝင်းထွန်းမနေလိုက်ဆိုတာထွင်းတာပို့ဟာလေထွင်းတာပို့အပိုက်တွေကိုနော်ထွင်းတာပို့ show ထဲမှာရှိရလေကျွန်တော်လွန်ခဲ့တဲ့နှစ်ပေါင်း20 30လောက်ကလာမယ်နော်အဲ့လိုပုံစံ main ကလေးတဲ့ key ပုံမြင်တယ်အဲ့တော့ Ariana Grande နဲ့ထည့်မယ်ဆိုလို့ရှိရင်တော့အဲ့ဒီလေးပြသချင်းအရန်နားထောင်ကောင်းပါအဲ့နော်rapper တွေထဲမှာဆိုလို့ရှိရင် post Malone နဲ့တွဲဆိုတဲ့တယောက်ရန်တက်လားရန် threat လားမသိနော်သူဆိုတော့အရန်မြည်တယ်ဟိုပါလေဘာချင်းလဲ post Malone အရန်ပေါက်ခဲ့တဲ့တချင်းဗျာအဲ့ rapper နဲ့တွဲဆိုတာဟို cycle မတိုင်ခင်တပုတ်အဲ့မှာဆိုရင်ရန်တက်ရန် threat လားအဲ့သူ key ကအရန်မြင်အဲ့သူ့အတန်တွေပါရှိရဆိုတော့လေးပြအတန်နဲ့တော်တော်လေး face ဖြစ်သွားမှာပါနော်ဒါတော့သူတို့အထားပါနော်တချို့တော့ကြကြလေးဆိုတယ်တချို့တော့အမြင့်မြင့်ဆိုတယ်အကြတာမြင့်တာအဓိကမဟုတ်ပါဘူးနော်အမှန်တကယ်ရင်ထဲရအောင်ဆိုဖို့အဓိကပါပေါ့နော်ဒါမဲ့လေမြန်မာနိုင်ငံမှာကျတော့အဲ့ဒီကီးအကြတွေကိုတိတ်ဦးစားမပေးဘဲနဲ့ဒီကီးမြင့်နိုင်တမျှမြင့်အောင်ဆိုတဲ့သူတွေကိုပို့ပြီးတော့ဦးစားပေးတာလည်းတွေ့ရတယ်နော်မြန်မာတွေဆိုကီးမြင့်တာပို့ကြိုက်ဒါသူတို့အထားမြန်မာနိုင်ငံအထားပေါ့နော်အဲ့လိုပုံစံမျိုးโอเคအဲ့ဒါလေးလည်းပြောပြပြလိုက်နော်ဖင်ဘာကြောင့်ပြဲသွားသလဲဆိုတဲ့အားနဲ့ပတ်သက်ပြီးပြောပြပြလိုက်တာပါကဲအဲ့ဆိုနော်အားလုံးကျေးဇူးတင်ပါတယ်ဒီလိုဗီဒီယိုဖိုင်လေးကြည့်ကြတယ်ဆိုရင် comment မှာတောင်းဆိုသွားလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်